ရှိခိုင်ပြည်နယ်တွင်ရှိဘူးတီတောင်မောင်တော်ကျောက်တော်မြောက်ဦးမင်းပြားနှင့်အခြားမြို့အချို့တွင်ရေကြီးရေလျှံမှုဆက်လက်ဖြစ်ပွားနေတာကြောင့်အိုးအိမ်များစွန့်ခွာရမှုအများပြားရှိနေပါသည်ဇူလိုင်လ6ရက်နေ့မှာမြောက်ဦးမြို့တွင်ရမန်နေ့ကထက်ရေပုံပုံမြင့်တက်လာခဲ့ပြီးဈေးဆိုင်များအလုံးပိတ်ထားရပြီးကားလမ်းများတွင်လည်းရေကျော်မှုများဖြစ်ပေါ်နေတာဖြစ်ပါသည်။မြောက်ဦးမြို့နယ်တွင်ကကျေးရွာများတွင်လည်းနေအိမ်များကိုစွန့်ခွာပြီးခိုင်မာပြီးမြင့်တဲ့အိမ်များ၊ဘုံအိမ်ကျောင်းများနဲ့တောင်ကုန်းများသို့ရွှေ့ပြောင်းနေထိုင်မှုများရှိနေကြောင်းဒေသခံများကပြောပါသည်။ရေကတော့ဗျာ၊မိုးကလေမိုး3-4ရက်ဇက်တိုက်ရောတော့လေရေကတော်တော်ကြီးတယ်ဗျာ။ဟမ်တော်တော်ကြီးတော့မြို့ပေါ်မှာနည်းနည်းမြင့်တဲ့နေရာလေးလောက်ပဲလွတ်တယ်ပေါ့ရနော်မြို့ရဲ့စင်ကြေပုံဆိုမဲ့အခုရောက်တော့မြို့ကကြီးလာတဲ့ခါကျတော့မြို့အရှိနောက်တောင်မြောက်ပေါ်ဗျာအကုန်လုံးနေရာမှာရေကခြံနေပြီးတော့အဲ့ရေတွေကမဆင်းဘူးခင်ဗျာမဆင်းမနိုင်ဘူးချောင်းလေအဓိကပြဿနာကတော့အဲ့ချောင်းနေမြောက်နေပြဿနာဈေးလဲပိတ်ထားရတယ်နော်ကျောင်းလဲပိတ်ထားကျောင်းနေပေါ့ဗျာကျောင်းနေအကုန်လုံးပိတ်ထားရတယ်ဟုတ်ကဲ့တော့အထက်တန်းကျောင်းမှာအထက်တန်းကျောင်းရဲ့ကျောင်းခွဲမှာဟိုကဒီသားစု90ကျော်လောက်ကဒုက္ခတွေနဲ့ရှိတယ်။နောက်မူလန်းတန်းကျောင်းနှစ်ကျောင်းမှာလည်းဒုက္ခတွေကတစ်ခုမှ40လောက်ရှိတယ်တစ်ခုမှ50လောက်ရှိအဲ့လိုဖြစ်နေကြ။မြောင်းမြို့နယ်တွင်မြို့ပေါ်ရက်ကွက်အားလုံးနီးပါးရွှေမြောင်းဝင်ရောက်လျက်ရှိပြီးတလူကျောင်းထိတ်ဝပြင်းရိုးကျောင်းဘူးတလုံးရှောက်ပုံကျွန်းနန်းကြာဂုံကျွန်းကြောက်ကျက်ကြောက်ဆယ်ပြင်းပဇွန်ဖေးပြိုင်းချလက်ကဝေတာလီစင်အိုအရက်တီမှာကန့်ဆောက်တောင်ဦးအိုထိန်စားတဲ့ကြေးရွာများရင်းနှင်းမြုပ်မှုဖြစ်ပေါ်နေတာဖြစ်ပါတယ်။ကြောက်တော်မြို့နယ်မှာတော့ဘုံမင်းရွာ၊ခွဆုံ၊ဘရဝော၊ကြောင်ဆွေဖြူ၊ဇင်းခါချေ၊တရက်တပင်၊မဟာမူနီ၊ကန့်ဆောက်ကြောက်တော်၊ရွန်းဆောင်၊ရွန်းချောင်း၊စောင်းတူ၊ပိန်ချောင်း၊ပြောင်းစိတ်၊စပားစိတ်၊ရွာမပြင်း၊ငတာပေါင်းတရက်အုပ်စားတဲ့ကြေးရွာများတွင်ရေဝင်မှုများဖြစ်ပေါ်နေတာဖြစ်ပါတယ်။ကျွန်တော်ဒီကြောက်တော့မြို့နေမှာကျွန်တော်နည်းလည်းလည်းတမိမှာကြည့်ရတယ်တချို့ကြတော့ဟိုမြင်းတဲ့နေရာမှာချွတ်ကြီးကြီးတော့တိတ်ချောင်နေရပါတယ်အခုလိုလိုဖြစ်နေကြောက်တော့အရှိတ်ကဒီမဟာမြေမုန်ကြီးဖရအဝိုင်းမှာဆိုရင်အဲ့ဒီမှာဒုက္ခတွေရေဘိတ်ဒုက္ခတွေ900လောက်အဲ့ဒီဖရဒီမှာရောက်နေတယ်လို့ကျွန်တော်တို့သိရှိရပါတယ်ခင်ဗျာဟိုလမုတ်ကဘယ်ကြည့်လာမှာဒီရောအကုန်လုံးဒုက္ခရောက်နေကြပါတယ်အဲ့ဒီကြည့်ရတယ်အခုလည်းကျွန်တော်အချိန်မှာတော့ဟိုလက်လက်တည်းကြီးရောရေဟိုတရောပြောရတော့ဒီမြို့ပေါ်ကမြို့ကြီးမြို့ခအပါဝင်တော့အရေးပေါ်ချက်ပြည့်အစရာလောလောဆယ်ရှိတယ်ဒီတခုမြို့သားပါတီကလည်းဟိုကဲ့နဲ့ကလည်းကူညီမှုတွေပြည့်တယ်လို့ကျွန်တော်သိရပါတယ်အဲ့ဒီအတူရပါကူညီဒီကတော့ကျွန်တော်အခုသိပြီးတော့ကျွန်တော်မတတ်ပြီးဘူးခင်ဗျာဟိုကျွန်တော်တော့မသိတဲ့အပိုင်းတွေရှိနေရှိမှာပေါ့နော်မင်းပြမြို့နယ်အတွင်းမှာတော့ထိမ့်မင်းငကာယာလက်ပကိုင်းမကြီးပင်ပေါတော်ဇီကုံရွှေတမလက်မမင်းဘူးပလဲပေါက်ကက်ပိတ်ကျေးရွာများအပြင်ပန်းမြောင်ကြီးချောင်းတလျှောက်ကျေးရွာများဖြစ်တဲ့တော်တန်ချင်းစိတ်ဝါတောင်ဒုံကြီးတကွန်တိုင်းအသေးကာလာမြင်းကစိတ်ကလမတောင်မင်းဘူးကက်ပိတ်ပွဲရကန်စိတ်အိုးပြင်းတောင်ချောင်းတူပြင်ရောင်ခွဆုံချင်းစတဲ့ကျေးရွာများမှာရေဝင်မှုများဖြစ်ပေါ်နေတာဖြစ်ပါတယ်ဟုတ်နောက်ဆုံးအချိန်ကတော့ကျွန်တော်မျိုးပေါ်အချိန်ကတော့ကျွန်တော်အခုဆိုလို့ရှိရင်ဒီမင်းပါကြီးရဲ့မင်းပါကြီးရက်ွက်ပေါ့နော်ဟုတ်ကဲ့မင်းပါကြီးရက်ွက်ရဲ့ပြီးတော့သူတင်းရက်ွက်အဲ့ဒီရက်ွက်တွေကတော့ဒီပြီးတော့ရှင်းပြောင်းဟောရှင်းပြောင်းတော့ခေါ်ပြီးပေါ့နော်ဒီရှင်းပြောင်းတော့ခေါ်တဲ့နံပါတ်လို့ဆိုလို့ရှိရင်ဘူးအကြောင်းတွေကတော့အတောင်စု90 80လောက်တော့ရှင်းပြောင်းလာတာပါကျွန်တော်ကမင်းဟောနင်းတဲ့အိမ်တွေကတော့ဘူးအကြောင်းကိုရောင်းနေကြတာကိုနေတာရဆိုလို့ရှိရင်တော့သူတို့ကစာရင်းတော့ရေးခဲ့ရှိပါတယ်ကိုဒါပြင်မင်းပြမျိုးမှာရှိတဲ့ပြည်သူစေုံမှာရေဝင်ရမှုကြောင့်တင်ကုတ်တရရေတကွန်ဖုံးအင်းကျောင်းတို့ယာယီရွှေပြောင်းကဖွင့်လှစ်ထားကြောင်းသိရပါတယ်ကျောက်တော်မှာတော့စိုးစိုးဝါဖြစ်တယ်ကျောက်တော်မှာကလည်းမွေးရှင်လက်မှလည်းကျွန်တော်မြောက်ဦးထက်ကိုမနေရတော်တော့ဝကြီးတယ်ပဲအဲ့ဒါကျောက်တော်မှာဖြစ်တယ်မင်းပြမှာဖြစ်တယ်မင်းပြကတော့မြေကန်နေပြီကျောက်တော်လိုမင်းပြလို့ဆိုတော့မြေကန်နေပြီပေါ့ဗျာနော်ဟုတ်ကဲ့ဟိုမြောက်ဦးကတော့မြင်းနဲ့တော်တော်ဝေးပါတယ်ဘုဘက်ဒီဘက်ဝေးတယ်နောက်ဘူးတီတော်ဖက်မှာဖြစ်တယ်ဘုန်းကြီးမှာတော့အဲ့လိုဆိုအဓိကတော့ညဦးကြောက်တော်မင်းပြနောက်ဘူးတီတော်မှာဖြစ်တယ်ဗျာအဲ့ဒါပဲကျွန်တော်သိတယ်ဒါပြင်ကားလမ်းရေကျုံမှုများတောင်မြေပြိုဆင်းခြင်းတို့ကြောင့်ရန်ကုန်စစ်တွေကားလမ်းပေါ်ရှိနေရာကျတွင်ကားများသွားလာရေးမရတဲ့အခြေအနေတွေလည်းဖြစ်ပေါ်လျက်ရှိပါတယ်